ီကနေ့ဩဂုတ်လ29ရက်နေ့စိတ်မော်နီကာရဲ့ပွဲနေ့ဖြစ်ပါတယ်။ရှမသဲဧဝံဂေလိကျမ်းအခန်းကြီး23အခန်းငယ်23မှ26အထိထိုအချိန်၌သခင်ယေရှုကမိန့်တော်မူသည်မှာသူတော်ကောင်းရောင်ဆောင်သောကျမ်းတဆရာနှင့်ဖာရိစေဦးတို့သင်တို့သည်အမင်္ဂလာရှိကြ၏သင်တို့သည်ပင်စိမ်စမြိတ်နှင့်ဇီယာတို့ကိုဆယ်ဖို့တဖို့လှူကြလျက်တရားကျမ်းတွင်ပို၍အေးပါသောတရားမျှတချင်းတနာကျင်နာချင်းယုံကြည်ချင်းစသည့်တုံသင်ချက်တို့ကိုမူကားလစ်လျူရှုကြ၏ဤအချက်များကိုသင်တို့လိုက်နာကျင့်ကြံအပ်သကဲ့သို့အထက်တွင်ဆိုခဲ့သောအရာများကိုလည်းမလိဟင်းစေရပေမျက်ကန်းလမ်းပြတို့တင်တို့သည်ချင်းယင်၎င်းမျှမပါစေရန်ရေကိုစစ်ကြလျက်ကလအုပ်ကိုမူကားမြိုချတတ်ကြ၏သူတော်ကောင်းရောင်ဆောင်သောကျမ်းတဆရာနှင့်ဖာရိစေဦးတို့တင်တို့သည်အမင်္ဂလာရှိကြ၏အကြောင်းမူကားတင်တို့သည်ခွက်ဖလားနှင့်လင်ပန်းတို့ကိုပြင်ပ၌ဆေးကြောကြ၏တင်တို့၏အတွင်း၌မူကားအတ္တမသိမ့်ယူခြင်းနှင့်မစင်ကြဲခြင်းတို့အပြည့်ရှိကြ၏မြက်ကန်းဖာရိစေဦးတို့ခွက်ဖလားနှင့်လင်ပန်းကိုအတွင်း၌ရှေ့ဥစွာဆေးကြောလောထိုတို့ပြုလင်ပြင်ပသည်လဲတန်ရှင်စင်ကြဲလာလိမ့်မည်ဟုမိန့်တော်မူ၏ယေရှုခရစ်တော်သခင်၏မောင်မြတ်သောဧဝံဂေလိတရားတော်ပေဒီဒီနေ့စိတ်မော်နီကာပွဲနေကိုကျင်းပပါတယ်အားလုံးသိကြတဲ့အတိုင်းပဲနာမည်ကြီးစိတ်အော့ဂတ်စတင်ရဲ့မိခင်လည်းဖြစ်ပါတယ်ဒီယဟန္တာတွေဟာအိမ်အောင်စုတွေအထူးသဖြင့်ဒုက္ခဒုက္ခရောက်နေတဲ့အိမ်အောင်စုတွေအတွက်စိတ်ပြေနှစ်သိမ့်ရာအကြောင်းဖြစ်ပါတယ်မျောလင့်ရာအကြောင်းလည်းဖြစ်ပါတယ်ဘာဖြစ်လို့လဲဆိုရင်သူတို့ကိုယ်တိုင်ဒီအဖြစ်ပြက်တွေမျိုးကိုတွေ့ကြုံကြော်လွှားအောင်မြင်ခဲ့လို့ပဲဖြစ်ပါတယ်မျောလင့်ရလည်းဖြစ်ပါတယ်ညရည်များနဲ့ဆူတောင်းကြရဖို့အစွမ်းထက်တယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်ချက်ချင်းမြတ်တာအာကြီးစွာဆူတောင်းခြင်းကိုတဏ္ဍာမောနိကဘုရားမှာတွေ့ရပါတယ်သူများဘုရားအထူးသဖြင့်ကိုသားသမီးဘုရားကိုပြုပြင်လိုတဲ့စိတ်နဲ့ဆူတောင်းခြင်းအစွမ်းထက်တယ်ဆိုတာသိရပါတယ်တလောကလုံးဘလူးမှာမကြားနိုင်တဲ့အသံကိုဖရာသခင်ဟာကြဲလောင်စွာကြားပါတယ်ဖရာသခင်ရှေ့မှာကြဲလောင်တဲ့အသံဖြစ်သွားတယ်ဆိုတာကျွန်တော်တို့သိရပါတယ်မိခင်နဲ့ဆူတောင်းခြင်းဟာပြည့်ဝတယ်ပူကြပါတယ်တကယ်လည်းပဲဟုတ်ပါတယ်ဘာဖြစ်လို့လဲဆိုရင်မိခင်များဟာသားသမီးပေါ်ထားတဲ့မေတ္တာဟာကြီးမားလွန်းတာကြောင့်ပဲဖြစ်ပါတယ်ဒါကြောင့်တဏ္ဍမောနိကဝိညာဉ်ဒုက္ခဒုက္ခမျက်ရည်များကိုဆူတောင်းခြင်းဖြစ်ကြောင်းလဲပေးနိုင်တဲ့ယဟန္တာလည်းဖြစ်ပါတယ်။သာသမီများဆိုးလေမိဘများမှာနာကျင်ရလေပဲဖြစ်ပါတယ်။သူဖြစ်မိခင်မှာပို့ပြီးတော့နာကျင်ရပါတယ်။ဩဂတ်စတင်ကဒီခေတ်ကလေးတွေဆိုးတာထက်ကိုမနှဲတဲ့ဆိုးခြင်းမျိုးနဲ့သူလည်းဆိုးပါတယ်။မိဘများရဲ့တစ်ဆက်သာသမီဆင်းရဲတသက်လို့လည်းဆိုကြပါတယ်။ဒါပေမဲ့အဲ့ဒီအချက်ကသူတို့သာသမီသားမိမှာတော့ချွင်းချက်အနေနဲ့မဟုတ်တော့ပါဘူး။မောနီကာရဲ့မျက်ရည်စက်တိုင်းဟာဆူတောင်းမြစ်တာဖြစ်ဖြစ်သွားလို့ပဲဖြစ်ပါတယ်။ဆူတောင်းခြင်းအသွင်ပြောင်းလဲသွားလို့ပဲဖြစ်ပါတယ်။တကယ်ပဲသာသမီပြောင်းလဲဖို့ထိရောက်တဲ့ဆေးဝါးတွေဖြစ်သွားလို့ပဲဖြစ်ပါတယ်။ဒါကိုမိခင်တိုင်းမိဘတိုင်းကနေယုံကြည်အားထားရမှဖြစ်ပါတယ်။မိခင်များရဲ့သာသမီမလိမ္မာလို့ကြားရတဲ့မျက်ရည်ဟာမိမိကိုထိခိုက်ခံရလို့နာကျင်လို့ကြာရတဲ့ဆိုတာထက်အဲ့ဒီသာသမီသူ့ရဲ့မိုက်မဲတဲ့အပြစ်ထံကိုကြာခံရမှာဆိုလို့ကြာတယ်မျက်ရည်ပို့ပြီးတော့ဖြစ်တင်ပါတယ်ဒါဆိုရင်အဲ့ဒီမျက်ရည်ဟာဆူတောင်းမြစ်တာတဘောဖြစ်သွားပါပြီကျွန်တော်တို့ဒီခေတ်မှာမိခင်တွေရှိပါတယ်ဒုက္ခဝေဒနာခံစားနေရတဲ့အမျိုးမျိုးသောအိမ်တွင်အကြံဖတ်မှုဇနီးများတွေလည်းရှိပါတယ်အမျိုးမျိုးသာသမီတွေနေရောက်ကြတဲ့ရဲ့ဆိုးသွုံးမှုကိုခံရတဲ့ဒုနဲ့မြည်နေတနေ့တုံနေရတဲ့မိခင်နေဖြစ်ပါတယ်လူမသိဒုမသိအတိဒုက္ခရောက်နေရတဲ့မိခင်နေ
ဇနီးများတွေရှိပါတယ်။ရင်းနှီးသူတွေကတော့မှဖွင့်ပြောလို့မဖြစ်နိုင်တဲ့အကြောင်းအရာတွေလည်းသူတို့စီမှာအများကြီးရှိပါပါတယ်။တစ်နှစ်မဟုတ်နှစ်နှစ်မဟုတ်ခံစားခဲ့ရတာတွေကိုဖျားသိတယ်ဆိုတာကိုယုံထားကြရမှာဖြစ်ပါတယ်။အဲဒီလိုနာကျင်မှုတွေကိုဖျားကအဖြစ်အမြဲပေးဖို့စောင့်နေပါတယ်ဆိုတော့မျောလင့်ချက်ယုံကြည်ချက်ကလည်းရှိရပါမှာ။မော်နီကာရဲ့ဘဝဟာတစ်နှစ်မဟုတ်နှစ်နှစ်မဟုတ်ပဲနဲ့33နှစ်တိုင်အောင်ကိုဖြစ်ခဲ့ပါတယ်။ဩဂတ်စတင်33နှစ်ကြာမှပြောင်းလဲခြင်းစတင်ခဲ့ရပါတယ်။လေယောက်ျားကိုသားသမီးကိုပါပြောင်းလဲနိုင်အောင်အစွမ်းထက်တဲ့ဆူတောင်းမြေတာမော်နီကာရဲ့ဘဝပဲဖြစ်ပါတယ်။အဲ့လိုခံစားရတာတွေဟာဆူတောင်းခြင်းဖြစ်သွားပါတယ်။သူတို့သားမီးနှစ်ပါးလုံးဟာဒီခေတ်အိမ်အောင်စုများအတွက်လည်းစံပြဖြစ်ပါတယ်။ကျွန်တော်တို့အာယူစရာဖြစ်ပါတယ်။မျောလင့်ရန်ဖြစ်ပါတယ်။အဖွဲ့မှပြောခဲ့သလိုလူငယ်တွေဟာတမန်တရားရှာနေကြတယ်လွတ်လပ်ခြင်းကိုရှာနေကြတယ်အလှပတရားကိုရှာနေကြတယ်အဆုံးမှာတော့ကောင်းတဲ့အရာတွေရဲ့အရင်းမြစ်ဖြစ်တဲ့ဖျားကိုရှာနေကြတယ်ဆိုတာသူတို့ကမသိဘဲနဲ့လမ်းလွဲလိုက်ကြပြီးတော့မိဘတွေအထူးသဖြင့်မိခင်တွေဟာသူတို့အတွက်အာခံစရာတော်လံပုံခံစရာအနည်းဆုံးပုံကိုယ်တွေဖြစ်သွားတတ်ပါတယ်အဲ့ဒီခါမှာမိခင်တွေဒါလျင်ဒုက္ခအခံစားရဆုံးပုံကိုယ်ဖြစ်ပါတယ်အဲ့လိုဖျားရှာဖွေတဲ့လမ်းမှာဩဂတ်စင်းကလည်းပဲယေရှုတော်တွေကိုယူဆောင်ပေးလျက်ရှိတယ်ဆိုတော့ကျွန်တော်တို့ယုံကြည်ရမှာဖြစ်ပါတယ်သူကိုယ်တိုင်ခြေလျားလာတဲ့လီလီလန်းချောင်းကိုရှာဖွေရှောက်လန်းခဲ့ရလို့ပဲဖြစ်ပါတယ်အတွင်းသက်နာကျင်ခြင်းအပြင်ဘက်ဒုက္ခတွေဒီဟာတွေကိုခံစားပြီးကမှဖျားစီကိုရောက်အောင်သူကိုယ်တိုင်ရှောက်ခဲ့လို့ပဲဖြစ်ပါတယ်အဆုံးမှာဆုတောင်းမေတ္တာတရား၌မေတ္တာတရား၌ဆုတောင်းခြင်းဟာအောင်မြင်မယ်ဆိုတာကိုဒီသားမိယဟနာနှစ်ပါးလုံးကတက်တည်ပြခဲ့ပါတယ်။ယုံကြည်ခြင်းကြီးမားတယ်မော်နီကာမှာဆူတောင်းခြင်းမှာဆွဲရှိတယ်။သားသမီးပေါ်မေတ္တာကြီးမားတာမော်နီကာမှာတွေ့ရပါတယ်။ဩဂတ်စင်ကဒါကိုဘလို့အတိမတ်ပြထားလဲဆိုရင်သူ့ကိုသူ့အမေကနှစ်ခါမွေးရတယ်လို့ဆိုပါတယ်။ဒုတိယတစ်ခါကတော့ရှည်လျားလာတဲ့ဒုက္ခလမ်းကိုလျှောက်ပြီးမျက်ရည်တွေချားတဲ့ကနေမွေးဖွားခဲ့ရတယ်လို့ဆိုပါတယ်။ဒုတိယအချိန်မှာတော့ထာဝရအသက်ကိုဝေဖာကြည့်လိုက်ပြီပဲဖြစ်ပါတယ်။ဒါကြောင့်မလို့ဒီနေ့ကြားနေမှာဖတ်တာဆိုလည်းပဲ first reading ကိုကြည့်မယ်ဆို first corinthian 16:31မှာဖခင်တစ်ခင်ဟာအားနေတဲ့လူတွေကိုရွေးကောက်တယ်။ဒါကလည်းကျွန်တော်တို့သက်တည်အဖြစ်တွေ့ခဲ့ပြီးဖြစ်ပါတယ်။သခင်သူရဲ့အဖြစ်ပြက်တရားဖြစ်သူကိုယ်တိုင်ဟာအားနေသူအဖြစ်ဒုက္ခခံသူအဖြစ်ကယ်တင်ခြင်းလမ်းကိုရှောက်လန်းခဲ့ပါတယ်။ဧဝံဂေလိကျမ်းမှာလည်းဒီတိုင်းပဲသိငယ်တဲ့အရာတွေမှာသိစာရှိဖို့မိခင်တွေဟာအိမ်တွင်းမှာအလုပ်လုပ်နေရတယ်သိငယ်တဲ့အရာလို့မှတ်ယူနိုင်တော့လည်းပဲသူတို့မေတ္တာကြီးမားမှုကြောင့်ဒီအရာတွေကကြီးမားတဲ့အရာတွေကောင်းဝင်နိုင်ငံတော်ဝင်ရတဲ့အရာတွေဖြစ်နေတယ်ဆိုတာကိုကျွန်တော်တို့မှတ်ယူရမှာဖြစ်ပါတယ်ဒီနေ့ဒီခေတ်မိသားစုများဘယ်လောက်ဒုက္ခကြားထဲမှာရှိနေမယ်ဆိုတာကိုဘယ်လောက်များများရှိနေတယ်ဆိုတာကျွန်တော်တို့မသိကြပါဘူးအဆင်မပြေဖြစ်နေကြသလဲမိခင်များအကြီးအတွက်ဘလောက်များများဟာမျက်ရင်နဲ့မျက်ခွတ်တစ်နေ့တစ်နေ့ဖြစ်နေရတယ်ဆိုတာမသိနိုင်ကြပါဘူးသို့သောဒီယဟန္တာနှစ်ပါးကသိပါတယ်ဖခင်ကိုယ်တိုင်ကလည်းဒီမျက်ရည်ကိုကြည့်နေပါတယ်ထူတောင်းတန်ကိုလည်းနားဆွနေပါတယ်ဆိုတာကျွန်တော်ယုံကြည်ရပါမှာဒါကြောင့်မလို့ဒီနှစ်ပါးရဲ့ဆူတောင်းတန်ကိုကျွန်တော်တို့ထပ်ဆင့်ဆူတောင်းခံခြင်းအဖြစ်ကျွန်တော်တို့ကိုယ်တိုင်ရဲ့ဒုက္ခဝေဒနာမျက်ရည်တွေကိုဆူတောင်းမြေတာတစ်ဖို့အဖြစ်ဖခင်သခင်နဲ့ဆက်ကပ်ကြပါစို့